ကိုဗစ်အကြောင်းကမြန်မာစီးပွားရေးကိုဗစ်ကပ်ဘေးကြောင့်လုပ်ငန်းအများပြားရန်နာခဲ့ရပါတယ်မြန်မာစီးပွားရေးကိုလည်းအတော်ရိုက်ခတ်ခဲ့ပါတယ်ကိုဗစ်ကပ်ဘေးကာလအတွင်းမြန်မာစီးပွားရေးလုပ်ငန်းတွေအပေါ်ရိုက်ခတ်မှုကိုအရှေ့ဖောင်ဒေးရှင်းကသုတေသနတရပြုလုပ်ခဲ့ပါတယ်အဲ့ဒီစစ်တမ်းကိုနှစ်ထောင်နှစ်ဆယ်ပြည့်နှစ်အပြီးနှစ်ဆယ့်ရှစ်ရက်ကနေမေဆယ်ရက်နေ့အကြာမှာကော
ပြလိုက်ပါတယ်ကိုဗစ်ကာလမှာပုံမှန်အတိုင်းအလုပ်လုပ်နိုင်တဲ့လုပ်ငန်း၄ပုံတစ်ပုံပဲရှိပါတယ်သုံးပုံတစ်ပုံနီးပါးကပိတ်ထားလိုက်ရပါတယ်ဇန်နဝါရီကတော့အိမ်ကနေအလုပ်လုပ်တာလုပ်ငန်းလက်ပတ်မှုလျှော့ချထားလိုက်ရတဲ့အကြောင်းအမျိုးမျိုးရှိပါတယ်အဲ့ဒီမှာတော့ဝန်ထမ်းတွေလုံခြုံမှုအတွက်ဆိုရင်တော့ဖောက်တယ်မရှိတော့တာတွေကအဓိကပါ နောက်ပြီးဒေတာတစ်ခုနဲ့တစ်ခုအသွာလာကတ်သက်ထားတာကြောင့်လဲပါပါတယ်။ရောင်းအားလဲတိတိတသားကြာဆင်းခဲ့ပါတယ်။ရောင်းအားတက်လာတဲ့လုပ်ငန်းတက်ရခိုင်နှုန်းပဲရှိပါတယ်။ရောင်းအားမပြောင်းလဲတဲ့လုပ်ငန်းဆက်ရခိုင်နှုန်းအောက်ပဲရှိပါတော့တယ်။ကျန်တဲ့လုပ်ငန်းအားလုံးနီးပါးကရောင်းအားကြာဆင်းခဲ့ပါတယ်။ကဘေးကာလကြော်သွားရင်တော့မှလုပ်ငန်းတွေဆက်လက်ရပ်တည်ဖို့အတွက်ကိုအခက်အခဲရှိနေကြပါတယ်
jang pho pya ja ba de ta yu po saung yin lung ngan ne hotel tet khu khan lung ngan rui ha a ni ye a chi saung lung ngan rui thae ma pa ba de lung ngan yat di pho khe ro ngwe chi nga da rui lou ya ba de a mya a phye poklik ga ngwe chi lung ngan rui poklik ga ban rui ga ni ngwe chi ya da a mya ba de yin jao tho chi ngwe mya ma a to nong myin ma bi ngwe pyan sat pho sou yin che shi ni ja ba de लोग खे खे जाओ अचे गान लोता इन आजू अबो जी मा जो खा मू शिखे बारे सिटन कौ यू छे मा लोग ने ठमा ठोपे बो सिंजा निर लोग अम्या प्या शि बारे असोया ये बो छिंग हा सी बो ये लोग अने गए सिगु बै यौ खे रे लु सिटन का सू बारे अरी अबिंगो असोया ठोप मू असी सिंगो तीसि तुले ने बारे လုံးဆောင်တဲ့အကြံပြုချက်တွေကိုလည်းစာတမ်းမှာဖော်ပြထားပါတယ်။အဓိကအချက်တွေကတော့၁အစိုးရမူဝါဒနဲ့စီမံချက်တွေကိုပုံမသိရှိအောင်လုံဆောင်ဖို့၂ကွင်းထဲမှာအစိုးရအရာရှိများအနေနဲ့အစိုးရမူဝါဒနဲ့အစီအစဉ်တွေကိုကောင်းစွာနားလည်ပြီးလုံဆောင်ခွင့်ရှိဖို့၃လုပ်ငန်းတွေအရင်းအနှီးရရှိရေးအစိုးရနဲ့ဘဏ်တွေဆောင်ရွက်ဖို့၄ချင်းငွေအတိုးနဲ့အရင်းပြန်ဆတာကိုရွှေ့ဆိုင်းပေးဖို့၅အလုတ်ဆုံးရှုံးရသောဝန်ထမ်းများကိုဥတီချက်ထားအစိုးရကထောက်ပံ့ဖို့လိုဖြစ်ပါတယ်။အားလုံးကန့်ပေးမှအမြန်ဆုံးကင်းလွတ်ပြီးချမ်းသာကျန်းမာခြင်းကိုပေါ်ဆောင်နိုင်ပါစေ။အေရှာဖောင်ဒေးရှင်းရဲ့သုတေသနစာတမ်းကိုဒဝဲဝက်ကတင်ဆက်ထားတာပါ။